ဆိုတော့ကျွန်တော်တို့ Minecraft movie ကိုအချက်3ချက်နဲ့ပဲကျွန်တော် rating ပေးသွားမယ်ပေါ့နော်ပထမဆုံးတစ်ချက်ကတော့ကျွန်တော်တို့ script ဒုတိယတစ်ချက်ကတော့ like graphic ပေါ့နော်တတိယတစ်ချက်ကကျတော့ကျွန်တော်တို့ attention ဆိုပြီးတော့ဒါကျွန်တော်3ချက်ခွဲထားရပါတယ်ပေါ့နော်ဒါပထမဆုံး script ဒါဇညုံပိုင်းကိုပြောရမယ်ဆိုရင်တော့လုံးဝဒါ perfect ပဲကျွန်တော်တို့ဒါ Minecraft player ကြီးဖြစ်တဲ့တော့ကထူးတလေပြောနေကြတော့မလို့ဆိုတော့ဇလန်ကိုကြည့်ရနေရင်ကိုယ့်ကိုယ်ကိုယ်မြင်နိုင်တယ်ပေါ့နော်ဆိုတော့ CGI graphic တွေကျွန်တော်အခုချိန်မှာစပြောပြီဆိုတော့အဲ့ဇလန်ကဘာမှစရလဲဆိုတော့အဲ့ခွေးကအနီရောင်ကြီးပြောင်းသွားတဲ့အချိန်ကစတယ်ဗျာ။ဘာကြောင့်ခွေးနီရောင်ကြီးပြောင်းသွားလဲ။ပြီးတော့တစ်ချက်ရရင်ဗျာကာတွန်း animation ပုံစံမျိုးတွေပါညာတာတွေကပေါ်လာသေးတယ်။ဆိုတော့ကျွန်တော်အဲ့ကြောင့်နည်းနည်းရှာဖတ်ကြည့်တဲ့လောက်ကကြတော့သူက green screen နဲ့ဆိုင်နေဆိုတော့ blue green screen နဲ့ဆိုင်တာလဲဆိုတော့ green screen ကအလုပ်လုပ်ပုံကသူက lighting နဲ့အလုပ်လုပ်တယ်ပေါ့နော်။ကျွန်တော်အလင်းရောင်နဲ့လုပ်တယ်ဆိုတော့ဒီ lighting မှန်ဖို့အရေးကြီးရပေါ့နော်။ပြီးတော့ဒီ lighting နဲ့ကျွန်တော်နောက်က share တို့အရေးနဲ့ကတိရဖို့လေလူကြီးဆိုတော့အဲ့ကြောင့်အသေးသေးပြောမယ်ဆိုရင်တော့မိုးလင်းသွားလိမ့်မယ်ဆိုတော့နောက်တစ်ခုက CGI ဆိုတာဘယ်လိုမျိုးလဲဆိုတော့ brother တို့ဒါရှင်းပြလို့ရှိရင်ကျွန်တော်တို့ဒီ Minecraft ဒီ block wall ကြီးတစ်ခုလုံးဒါ CGI နဲ့လုပ်ထားပါဘောနော်ဆိုတော့တခြားဆက်နေကိုကြတော့ကျွန်တော်ဒီအပြင်မှာဒီ setting ဆောက်တယ်ပေါ့နော်ဆိုတော့ဆောက်ပြီးတော့မှတခြားဘေးနားဟာတွေကိုじゃ CGI နဲ့ထည့်သုံးတယ်အဲ့လိုပုံစံမျိုးပဲဆိုတော့ဒီအဲ့ဘိုင်းမှာတော်တော်အားနေဗျဒါပေမဲ့ကျွန်တော်အထင်က2ခုရှိတယ်ပထမဆုံးအထင်ကကြတော့ကျွန်တော်တို့ကိုဒါ low quality version ကိုပြထားပြီးတော့မှနောက်2လ3လလောက်နေတော့မှပဲဒါကျွန်တော်တို့ high quality version ကထွက်မယ်လို့ထင်ရပေါ့နော်ဆိုတော့ဒါထွက်ဖို့လည်းမျှော်နေနေပေါ့နော်ဆိုတော့ဘာဖြစ်လို့လဲဆိုတော့ကြိုးကြီးတွေပါလာကြီးတွေပြီးရင်နောက်က green screen လိုမျိုးအရေးတွေပါလာကြီးတွေကတော်တော်လေးအဆင်မပြေဘူးဗျာတိလားသူတို့ရဲ့ officially ယုံမှာပြတာကတစ်မျိုးကျွန်တော်တို့ဒီ online ပေါ်ကိုရောက်လာတဲ့ video ကတစ်မျိုးအဲ့လိုထင်တယ်ပေါ့နော်ဆိုတော့အဲ့ graphic ပိုင်းမှာတော့တော်တော်အားနေသွားတယ်လို့ပြောလို့ရတယ်ဆိုတော့ဒါတော့ကျွန်တော်တို့ဒါအမြင်ပေါ့နော်ကျွန်တော်ရဲ့ဒါ personally ရအမြင်ဆိုတော့ bro လည်းဘယ်လိုမျိုး Minecraft movie ကိုထင်လဲနောက်တစ်ခုအနေနဲ့ကကြတော့ကျွန်တော်တို့ attention ကတော့ဒါပထမပိုင်းမှာကျွန်တော်ရဲ့ character တွေကိုမိတ်ဆက်တာဆိုတော့နည်းနည်းလေးပြင်းဖို့ကောင်းပေမဲ့နောက်ပိုင်းမှာဆိုရင်ကျွန်တော် fighting play တဲ့ခံနေသိရမလားဒါကျွန်တော်တို့ pick lane နေနဲ့ချတာတွေတခြားဒီ zombie တွေနဲ့ချတာတွေကတော်တော်လေးဟိုမှာမိုက်ရဗျာဆိုတော့အဲ့ဒါလေးလည်းတော်တော်လေးမိုက်တယ်ပေါ့ဆိုတော့နောက်တစ်ခုကကြတော့ actor အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒါဒီအထူးတလဲတော့ပြောစရာမရှိဘူးဆိုတော့ actor တွေကအကုန်လုံး all perfect ပဲဆိုတော့ကျွန်တော် Minecraft movie ကို overall ခြုံကြည့်လိုက်ရမယ်ဆိုလို့ရှိရင်တော့ကျွန်တော် rating 8 out of 10လောက်တော့ပေးလို့ရတယ်ဆိုတော့ဒါကကျွန်တော်ရဲ့ဒါ personally အမြင်ပေါ့နော်ဆိုတော့ brother တို့ကဘယ်လိုလဲ Minecraft movie ကိုစူကျင်တာရှိရင်ကျွန်တော်ရဲ့ comment ဝင်စူသွားလိုက်ဒါကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးပါဆိုတော့ subscriber 1000ပြည့်ရင်ကျွန်တော် giveaway ပေးဖို့ရှိပါတယ်ပြီးတော့နောက်ထပ် video gameplay လည်းတင်သွားဖို့ရှိရဲဆိုတော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ဖို့တောင်းဆိုထားပါတယ်ဆိုတော့ဒါကျေးဇူးအများကြီးတင်ပါတယ်နောက် video မှာပြန်တွေ့ပါမယ်ကျွန်တော်နာမည်ကာရပါ